င်းကနေပြီးတော့ကြိုဆိုလိုက်ပါတယ်เนาะ phobia first bit ပဲ bro တာမန်မဲ့ဒီ hero တစ်ဖက်မှာတော့ Nolan နဲ့ Fluffy ရဲ့ offline ထွက်သလာလေးတော့ပြန်ထုတ်တာတွေ့ရဒီဘွဲတဲ့2Z man နဲ့တူတယ်ဘာလို့ဆိုအသင်းပါဝါ 2Z ပေါ့ BTR 2Z အသင်းပါဝါနည်းနည်းကွာတယ်ပဲသိရမလားကွာကွာညာဆောအားကလာကွာဒီဘောဘာမှမဟုတ်ဘူးမအမှန်ပဲလိုင်းရည်ရှောက်ချင်းပြီးတော့ခင်လောက်ကြီးလည်းဖြစ်မလာဘူးပေါ့နော်ကဲဆိုတော့ဒီဘက်မှာနှကောင်လုံးပြရမှာနော်နိုလန်လေးတော့ပြီးထားရတယ်ဆိုတော့လေကဲဆက်စင်လေးဘာပြန်ယူမလဲအော်ရောဂျာပဲကကဲနော်ကျွန်တော်တို့ဖရာမစ်တွေလည်းထပ်ပြီးတော့ပဲပစ်ထားတာတော့တွေ့ရတယ်ဤဘော့စ်ဒရက်ကတော့တောင်းနေတော့နော်ဒီဘက်မှာကလောကွန်းရဲ့မိတ်တစ်ဖက်ကကျွန်တော်တို့ရောဂျာတွေဇိုက်ရဲ့ against တွေတော့ဖရာမစ်နဲ့တော့ဝင်ပြီးတော့အဲ့လိုမျိုးဝုန်းတိုင်းဝုန်းတိုင်းဆိုင်မဲ့ပုံပဲအားလုံးလည်းဘန်းထားတယ်ပေါ့နော်ဆိုတော့ဒီဘက်မှာတော့စူပါလူရဲ့ offline အဲ့တော့ phobia ထွက်လာပြီးဆိုတော့ roma ဘာယူမလဲ k11 ဂျောဟက်တွေလည်းကျန်နေသေးတယ်ဆိုတော့ဤဘော့ဘက်ကတော့ဂျောဟက်တွေဘာတွေမပေးချင်ဘူး respect တခုပေးမယ်ဆိုတော့ဘန်းလို့ရရခုလောတဲ့တော့သူတို့ edit ကိုပဲတည်ပြီးတော့ဘန်းထားတာတွေ့ရတယ်ကြည့်တယ်ဗျာချင်းရှယ်ပေးဘာမှတော့ BTR ဘာဘန်းမလဲတစ်ပတ်ပိတ်မယ်ဆိုလို့ရှိရင်တော့ Roma တွေပိတ်လို့ရအောင်မယ် Goal Lane တွေပိတ်လို့ရအောင်ဆိုတော့ Nako ရဲ့ Goal Lane တွေဘန်းမလား Nako Goal Lane ဘာရှိလဲဒါကြီးကောင်းလားဒီကောင်းကိုင်းလားဆိုတော့ Moscow လောက်ပဲရှိမှာပေါ့ Nako ကokay moscow kain mein being curry kain no evo ara ara ba okay diba ma jo hat le de kaun no roma ni ne lo the ban lai de ba no so evo ni ne na the less ban de kaun no that pya bro aga phyo yau lai no အသေးတွေအများကြီးပြီးထားတယ်ဗျာတဲ့เนาะကျွန်တော်လက်မလေးလည်းနေသွားပြပါအောင်เนาะလက်မနဲ့ reaction လေးတက်တယ်ပေါ့เนาะဆိုတော့အားလုံးပဲဆင်ပြေမယ်ဆိုတော့ reaction လေးတရားတစ်ခုစီနေခဲ့ပါအာကျွန်တော် share လေးတရားတစ်ခုစီလောက်ခဲ့ပါเนาะကျွန်တော်ဒီ BZTV မှာတော့ကျွန်တော်ဒီနေ့နှစ်ပွဲပြပြီးသွားပြီဆိုတော့เนาะကျွန်တော်ဇေကန်းစင်း channel မှာတော့ဒီ Evo နဲ့ BTR ပွဲလေးလာပြပေးတာပါဆိုတော့အဲ့မှာ Ruby Banner ဘန်းလာတယ် Johar ကတော့သူတို့ကိုယ်တိုင်ပဲပြန်ပန်းသွားတယ်ဘာလို့ဆို4 bit မှာ Evo ဘက်ကအရင်ယူရမှာဆိုတော့ Evo ဘက်ကို Johar ကြီးမပေးခြင်းလို့လည်းဖြစ်နိုင်တယ်ပေါ့เนาะမနီယာအကြောင်းမလို့လဲဘန်းလိုက်တာဗျကဲဒီဘက်မှာတော့4 bit ဘာယူမလဲ evo တန်လေးပဲယင်ထုတ်ထားလိုက်ပါเนาะဒါမှမဟုတ်လဲ goal lane တာစောက်မယ်ဆိုရင်တော့ goal lane less bit ထုတ်လို့ရမယ်မနီရှူထားယင်သေးတယ်ဆိုလို့ရှိရင်တော့ maxman ယင်ပစ်လို့ရတယ် maxman ဆို moscow ကြံ moscow curry နော်သူစော့နေရတယ်ရဆိုရင်တော့အော်လူနာဆိုတော့လူနာဆိုလို့ရှိရင်တော့ဒီရောဂျာကြီးကိုဂျန်ဂလာပဲပို့လိုက်မှာဘာရှိလဲဒီရောဂျာကြီးကိုဂျန်ဂလာထားပြီးရင်ဘယ်သင်းကြိုက်လဲပြောပါဦးနဲ့ကြားလေးနော်ယဟန်320ကြည့်သူဘယ်သင်းကြိုက်လဲအေးကြီးတော့ပါသွားပြီအေးကြီးနဲ့ပါသွားပြီသွားပြီဘောဘရိုအေးကြီးကိုသွားရုံတော့ဘရိုအေးကြီးကမဖြစ်နိုင်ဘူးဘရိုပြောလို့ပြောရမဟုတ်ပြောလို့ပြောရတာမဟုတ်ဘူးဘရိုအေးကြီးကမဖြစ်နိုင်ဘူးအနေထားအေးကြီးနေထားနေကတိတဲ့တိုင်းပဲအေးကြီးယုံစုံလုံးကမ်းမော်အဲ့ဒါပြောတာတူးစည်းပါတယ်နော်အန်အောင်လို့မစုံကဲဆိုတော့ဒီဘက်မှာတော့ Lunos ပစ်ထားတယ် Franco နဲ့တွဲချမှာအဲ့ဘိန်းနဲ့ Super Kane ရဲ့ဘိန်းနဲ့တော့စပြီ bro ဇလန်ကဲเนาะကျွန်တော်တို့ Basso 3 series game 1လေးပဲဖြစ်ပါတယ်เนาะအားလုံးပဲကျွန်တော်တို့တွေเนาะ YouTube မှာကြည့်နေညီကိုလက်မှတ်လေးနေသွားပြီးပါဦး reaction လေးတယောက်ချင်းနေသွားလို့ရပါတယ်เนาะကျွန်တော်ဒီပွဲလေးကတော့ဇီကန်ချင်း channel မှာပြသပေးနေတယ်ပေါ့เนาะအဲကျွန်တော် Arju နဲ့ AE နဲ့ပွဲကောင်းလေးတွေရတော့မှာ BZTV ဘက်မှာတော့ကျွန်တော်နည်းနည်းပါးပါးဒါကျွန်တော်ပွဲစုပြီးသွားပြီဆိုတော့ဒီနေ့တော့ဒါကြောင့်နောက်ဆုံးပွဲဖြစ်တဲ့ BDR နဲ့เนาะကျွန်တော်တို့ Evo နဲ့ပွဲလေးကိုတော့ကျွန်တော်ဆက်လက်ပြီးတော့ပြသပေးပါဦးမယ်ခင်ဗျာLet's go Okay เนาะကျွန်တော်တို့ Basso 3 series
game number 1 evolves by the BDR ရဲ့ဒါကျွန်တော်တို့ရေနောက်ဆုံးပွဲပေါ့နော်ဒီနေ့ရဲ့နောက်ဆုံးပွဲမနေ့ပြန်ကြရင်လဲအာကျွန်တော်ပွဲစဉ်တွေတော့ကြံနေသေးပေါ့နော်မနေ့ပြန်ကျွန်တော်တို့ရေအာဂျူပွဲရှိလားမနေ့ပြန်ကီဖန်မနေ့ပြန်ဘာလို့အာဂျူပွဲမရှိတော့ရှိတော့လား Onyx key fan ရှိမယ် Okay Onyx key fan ရှိမယ် AE AE ပွဲရှိမယ်ခင်ဗျာ AE ပွဲရှိလားမသိဘူး AE ပွဲရှိရဟုတ်တယ် AE နဲ့ remaining ရဟုတ်လားတခြားတော့ကြည့်ရမယ်ပေါ့နော်ကဲ sorry ဘာမှတော့ van နေနေရတော့အာရော van နော် evo မှာ jungle van ပါလာပြီကဲဆိုတော့ nolan ပဲဒီဘက်မှာတော့ super can နှကောင်တော့တော့ကျွန်တော်ရဲ့ damage တိုက်ပဲဆိုပေမဲ့ assassin ဖြစ်တဲ့ဒီဘက်က nolan ကတော့ပို့ပြီးတော့ damage များမယ်လို့ထင်တယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းကျရင်လည်းမပြောတော့မပြောတော့ဘူးဘင်းရှီကထွက်လာတဲ့ damage အောက်ဘက်ကများတာတော့အမှန်ပဲ late game နေပါလေအဲ့ကဲလုနေနေတော့အောက်မှာ ia အကြောင်းပဲနော် fluffy နဲ့လုဆိုတော့လေမတွေ့ရအောင်ကြာကြီးနှကောင်နော် off lane ရှင်ဟဲမဲ့ရေနောရောဂီဖန်တို့ဒီဘောလုံးနဲ့ကြွေးခဲ့ပြီမဲ့လေကဲဟိုကမှာဖလူဖီတကောင်ရေဘွန်မွန်စတာလေးကိုလာကြည့်ပေးကျင်တာဒါပေမဲ့လေစူပါကန်ပဲရွာသွားပြီပေါ့နော်ရီရောက်အောင်ဆရာမလိုလိုက်ပါဘူးကဲ sorry မှာတော့အပေါ်လဲမှာလဲဒါဘရိုဂျာနဲ့လူလို့နေရ AC ပဲပေါ့နော်ဘိုင်ဝမ်ရှင်ထိန်နေတယ်ဘေဘီစစ်ပေးတဲ့ပုံစံမျိုးကြီးပါလေမတွေ့ရဘူးတတရတော့ဒါအောင်လမ်းမှာပုံမှာလူရောလူနေသေးတယ် level 4တီးတီးတော့ဖမ်းမှုအချိန်ရနေသေးတယ်ပေါ့နော်အာဇက်တို့ဒီဘက်ကတိုင်ဝေတို့ပါအောင်လဲ level 4ရေးအသီးသီးလိုသလိုဒီဘက်မှာလဲ framing netherrand နဲ့အားပြုပြီးတော့ battle sign မှာဖြစ်တယ်တော့ evo ဘက်ကလဲ level 4တော့လိုအပ်တာတော့အမှန်ပဲပေါ့ဟုတ်ပြီလွတ်ပြီပေါ့ရာရောဂျာအော်မလွတ်သွားဘူးရှစ်ရှစ်ကျရလိုက်ရရလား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  level အဲ့လောက်မကွာဘူးလေနော်ဒီကော like a pause ပေးလိုက်တော့အဲ့နေရာမှာ rain မီသွားတဲ့ပုံပဲကိုလဲကပေါ့ရောဂျာဘာဖြစ်ရင် second မပါဘူးကိုသေးဟမ်ဒီကောင်အဲ့ဒါတတ်မရလားမသိလူတို့ကတိုင်Harry နဲ့နေမဟုတ်တော့တာရောဂျာနဲ့လေရှင်ထင်းလို့ရတယ်ဟာရပါတယ်အဓိက live form ကနေပြီးတော့ရတယ်သွေးတက်ကြောင်းမလို့ဖြစ်နိုင်တယ်ဒီလားလားကြီးအာလီ damage အရင်များဟုတ်တယ်နော်လူတို့ကအာလီ game မစိုးဘူးနော် level 4မှာညာရောက်ရင်ဒီတက်ပို့ပြီးတော့တာယာနိုင်တယ်အဲ့မှာတော့ tartar fight လေးတော့စကြည့်ရအောင်မယ် BDR ဘာလို့မလဲဒီမှာမယ် super can နေနဲ့ deadly catch တွေပါတိုက်တာနည်းနည်းတော့စောသွားပြီ retribution ကတော့ van ပဲပေါ့နော်ကျွန်တော်တို့ super can နေနဲ့အဲ့ tartar ကိုစိတ်ကိုမဝင်သားတာဘာလို့ level 4ဒါကျွန်တော်တို့စောစီဖြတ်တိုက်နိုင်ပြီလို့လည်းပါတော့တယ်အဲ့မှာတော့ super lu ကတော့အောင်လဲမှာ fluffy တော့ solo ကောက်ချင်ပေမလဲမလွဲနောက်မှာတော့လက်ရှော့ထားရတယ်ဆိုတော့ first tartar မှာဘတ်တယ်မဖြစ်သွားဘူးဆိုတော့ပွဲနည်းနည်းလေးပဲငြိမ်သွားမလားမသိငြိမ်နေ BDR ပွဲတွေက KN တာတာများတယ်โอ้วายเลยตูก็ตะทีนเนี่ยตัดอ่ะสรอกแกจอฟาสต์สตาร์ทเนี่ยมาฉะปิดไล่ตาเนี่ยปวยเลียก็เนเน่เลียก็เหงิงว้าดิเนาะดิมาออกมาတော့ซุปเปอร์ลุคฟลูฟี่เลียก็တော့ไอ้တစ်ခေါက်တော့เปลี่ยนปู่ไปหาบาดีเลยเนาะဒီဘက်ฟลูฟี่อ่ะซุปเปอร์แกนี้ก็ดาวช็อตไลท์เชสไปด่าเนี่ยเนาะตะเตนเอาบลูมาเหมี่ยวတော့ดิเนี่ยแต่กูมาซุปเปอร์แกนตะเตนไม่ปี้จินแม้เนี่ยเลยปี้တော့ปี้ไล่ยาเลยวะเนาะโอ้โรเจอร์มาสกินมาป๋าတော့2မျိုးอีဖြစ်နေเลยเนาะตองช่อๆอีโรเจอร์อีล่ะราจา노สกินบอลเลยตูญาแท้ทูเนาะ2คู่อืมเอาก็ซุปเปอร์ลูเลียวเผ็ดฉินเนี่ยเนาะลွယ်อ่ะတော့မလွယ်တော့ဒီဘက်မှာဗန်ဂျန်နေရောမလွယ်ဟုတ်ဒါကြီးอ่ะเอ้ပနတီส่งไปတယ်ဗန်ဂျန်ကြီးနေเนาะကျွန်တော်ရောဒါပေမဲ့ဘလက်ဒီဟန်ကိုက်လိုက်တာဆိုတော့ပြတ်သွားတော့ပြီမစိုးဒီဇေးပဲတီတီကြက်ကြက်တကွာပါတယ်ဒရင်းရဲ့ Frank ကအရင်ကလေးကကောင်းတာ bro ဒီကောင်း signature hero ပဲ Frank ကပါတယ်ဟုတ်เนาะကဲဆိုတော့ hero k က far black က evo back ကတော့ရသွားတယ်ဒီကောင်လေးကလည်းတိုက်မင်းမထင်းဆိုထထတော့ကျန်းနေတော့ဗျာဟုတ်တော့ roger ကုတ်ပြီး mike boss နကူလူလို့ dash side ဒီပိုင်းနဲ့တော့ပြန်ပေါက်သွားသေးတယ်နော်အဲလဲလမ်းမှာတော့ k11 နဲ့ဒီဘက်ကဝမှုကူမှုဆိုတော့တိတ်မမြင်ရသေးဘူး brain deadly catch လေးနဲ့နော်တိုက် tiger implosion လေးနဲ့ဆိုတော့ဒီလိုအောင်အမှန်တည်းလားမသိဘူး over confidence ဟောဖိကာလေးရှိတယ်မစိုးပါဘူးဒီကောင်လူနော်ရမ်းမဲနေတာနော်ကဲဘာလူနော်စကောက်Blowing first item ဆိုတော့เนาะရှီးလေးနေဟုတ်တယ်လိမ့်နေတော်တော်ကြီးကိုဆင်ပြီဗျာဒီ Luna စေးရအခက်မေးလို့ရတယ် second tartar လေးတော့ချက်တော့ကြည့်ရမယ်ဗောနော် first tartar skip ထားတာဆိုတော့လဲ okay PDR ဆိုတော့ second tartar လေးတော့ပြန်ကျွေးရလေးတော့ကြည့်ရအောင်4 minute hero game 1-0 ပဲဒီဘက်မှာ K1Y ဆွဲတော့ထုတ်လာတယ် Bane Deadly Catch ဒီမှာဖြတ်တိုက် Framing Netherrend ကြီးနဲ့ Fluffy ကိုကယ်ပြီးတော့ဆိုတော့တော်တော်ကြီးမာနေနေမှာနောက်ဆုံးမှာ Fluffy ကလွတ်သွားသေးတယ်ဗောနော်အဲ့လောက်ကြီးလဲဒါကျွန်တော်ရေမတန်တော့လို့ထင်လို့ပြန်ပတ်လိုက်တာပဲဒါသူထတ်ချရမယ်ဆိုတော့ဆပိုင်းကမရှိတော့ဘူးအဲ့ဒီဘက်မှာတော့ super blue အနေနဲ့တော့ van ညံနေပါတယ်ရောချန်နေသေးတာဆိုတော့လေကျွေးကျင်တော့ဟော tiger evolution တလွေသုံးလိုက်တယ် k1y တစ်ဖက်က penalty ဆိုတော့တော်တော်လှတာ hero game နှစ်ကောင်တစ်ခါတည်းတန်းကြွားတာဒီဘက်မှာလဲ fluffy နဲ့ clock gun လေးတော့ပြန်ရလိုက်တယ်ဆိုပေမဲ့လဲဘိန်းမှာတည်သွားတာဆိုတော့ trade ရတာမတန်တော့ဘူးကဲဆိုတော့ hero game 3 gun 3 gun ပဲနေအောင်နေအောင်ကတော့ထတ်ချရင်ချလို့ရတယ်ဘောနော်ဥပမာလဲ van နေနေကတော့သူ retreat ကတော့ပေါက်မဲ့ကောင်တစ်ကောင်လည်းပဲကြံတော့ဆိုပေမဲ့အမှန်လဲရှိနေသေးတာဆိုတော့သူတို့ဒီ tartar ကို
မလုတ်ခဲ့ဘူးဗျာဆိုတော့ second darting ကတော့နည်းနည်းလေးကြာသွားမယ်เนาะ first darting စကစ်ပြီး second darting မှာစကြိုးရတာနဲ့တည်းကဟုတ်တယ်เนาะ second darting မှာခြားရခြား MN လေးကတော့မစိုးဘူးเนาะ hero k တကောင်လည်းရလိုက်တယ်တီလည်းမတီသွားနေတယ်ဒီကောင်ကပဲအားကိုးရမှာပဲเนาะဒီဘက် super gun အဲ့လောက်ကြီးတော့လုတ်ပြီးလို့မလွယ်ဘူးဘက်ဘိန်းကိုအိမ်မဲ့ကောင်တွေများနေတာเนาะ Trisolari Franco တွေနဲ့ဆိုတော့ကဲဆိုတော့ BDR ထပ်ပြီးတော့ခြောက်အောင်မလားတပတ်မလဲ Evos ဘက်ကတော့တို့ဒီတတဲကိုလွယ်လွယ်နဲ့မပေးကျင်တဲ့ပုံစံမျိုးတော့တွေ့ရတယ်ဗောနော်တပတ်မလဲ Super Can ဘိန်း Delta League တွေပါ ready ပဲ Redistribution ready ပဲတပတ်မှာ Van Way ပေါက်မဲ့နေထားတစ်ခုမှာတော့နည်းနည်းလေးလမ်းနေတယ်မနောက်မှာ Tigery ရဲ့ Implosion ပေးမလားဘိန်း Delta League Retreat Super Can ပဲတိတိကျကျပေါက်သွားရတယ်ပဲ Fluffy တန်းကြွားသွား Farming Netherland နောက်ကြ Implosion နဲ့ကတော့ Jungler ဖြစ်တဲ့ Van Over ထိန်းလိုက်တာဆိုတော့တေးပြီးဘူးဟီးရိုကီ3ကောင်ကဲကျွန်တော်ကလည်း Zack Eddie Mate ကြာမှာတော့ Van လဲကြာသွားနေတယ်ပဲเนาะကျွန်တော်ပြန်ပေးလိုက်တာလူတကောင်တော့ပဲရှိတယ်တဲ့ bro BD ကထွက်သွားတဲ့ game တွေကတော်တော်တန်ဖို့ရှိတယ်เนาะ impact စကွာသွားပြီစကွာပြောတာเนาะကဲဒီဘက် Van ကြီးကလည်းเนาะ implosion မိသွားတာဆိုတော့ဘာမှစပယ်မထွက်ပဲနဲ့တေးသွားသူသဖြင့် make a first star ဝါကြီးပဲပေးလိုက်ရတာเนาะ Evo ကနည်းနည်းလေးဆုံးရှုံးသွားတာတွေတော့များသွားပြီဗျာဒီ second star တွေမှာ first star တွေတော့ဒီအဆင်ပြေတယ်เนาะအောက်မှာလည်းလူကို3កောင်ឡើងផោមပြီးတော့ wine ပြင်းွားတဲ့ទីအဆင်ပြေသေးတယ်ဗျဒီဘက် second တာတယ်မှာသူ spare မရှိဘူးသူတပြည့် netherland တော့ပါဘူးเนาะကဲဆိုတော့ဒီဘက်မှာ kyy သူ implosion อ่ะခုနကတော့လာလာချင်းတစ်ခွက်ကတော့တော်တော်စားရတယ်တိုင်းဘယ်သူမှမထီသွားဘူးနောက်ပိုင်းတော့နည်းနည်းလေးပြန်လာတာလူကဒီလိုအသိရွာတော်တော်ကောင်းတယ်ဒီလားဟုတ်တယ် video ဟုတ်တော်တော်ကောင်းတယ် video တော့လည်းတော်တော်ကောင်းပါတယ် super lu ကထိုက်တန်တယ်ဒီ tesla တော့ကကဲတန်တယ်ဟောသူ့လို့ပိုတန်ရှယ်ရှိတဲ့កောင်ကဒီလိုအသိမှမဖြစ်ဟာပြောနေနေဟုတ်ကပြီးသွားပြီတေးပြီလားမသိဘူးစူပါကဟဲတိုင်ဂရီအင်ဘလူးရှင်းလာခဲ့သေးတယ်နောက်မှာဘိန်းဒက်တလီကတ်မရှိလို့တော့နောက်ဆုံးတော့လေလူနိုဒက်ဆိုင်နေတော့ပြတ်သွားနေတယ်ပဲဟီးရိုကြီးတကောင်တဖက်မှာလေဖရာမစ်နေသာရန်ဒီပိုင်းနဲ့ဘယ်တဲ့ဆိုင်နေတယ်လူနိုအင်မြူပြန်ပြတ်သွားနေတယ်ပဲရတဲ့တကောင်ကလေဂျန်ကလာကြီးဆိုတော့ပျော်ပျော်ကြီးထရိတ်တယ်ဗျာနော်တန်တယ်ဆိုတော့လေလန်တာဝါတစ်လုံးတော့ပေးလိုက်တယ်ဗျာနော်အဲ့ဒီနေရာမှာဘိန်းသာမသိသွားရင်တော့အီဘောဘက်ကပိုနှမျောဖို့ကောင်းတယ်ဘာလို့သူတို့ပေးလိုက်တဲ့စပယ်တွေကနဲတာတွေမဟုတ်ကဲနော်ဒီတက်တယ်မှာတော့ bloody hand မရှိဘူး netherland မရှိဘူး penalty zone ကတော့ပြန်ပြေးလောက်တယ်ဆိုတော့ဒီတက်တယ်လာချဖို့ကတော့ evo တော့နည်းနည်းလေးတော့ခက် spare တော့ပြန်ဆောင်ရတယ်နော်ဒါပေမဲ့တိုက်တာတွေ netherland တွေ spare အကြီးကြီးတော့ပြန်ဆောင်အမှန်ပဲကဲဆိုတော့တက်တယ်ကိုအာရုံမရတော့ဘူးနော် twins ကအောက်မှာပဲ backup ပေးဖို့စဉ်းစားလာရင်လည်းပဲကဲ super can တက်တယ်လေးတော့စတော့လောက်ပါဘောလဲစပယ်မရှိပဲချရင်တော့မှားသွားမှာတော့ bloody hand တော့ပြန်ပြည့်ပြီကဲဆိုတော့တပတ်မှာ tiger ရယ်ဆွဲထုတ်လာတယ် fluffy ပြန်တော့ bat wire နဲ့ပဲ tartar ရော retreat super can ပဲပေါက်သွားတယ်ဘောနော် tartar နှစ်ခါတစ်ခါပဲမစိုးပါဘူးဆိုတော့ evo ကဟုတ်မလို့လို့ ਨੇ လာလာချင်းတော့တော့စပယ်မရှိတာเนาะအဓိကပတက်လာဆိုင်နေနေဆိုရင်ကူတော့နေနည်းနည်းလဲနေရာနဲ့ကဲအခုတော့ပြန်ပြည့်ပြီเนาะကျွေးမလားအောက်မှာတော့ first tower လေးတစ်လုံးတော့เนาะကျွန်တော် creature ပြရနေရလိုက်တယ်အော်ဘော sky ပြရတာဘူးမှသွားတာဟာဟုတ်ကဲ့အမေပဲကိုစီးဖြောက်ထားတယ် K1Y drill ဝယ်ဖမ်း drill ကကိုစီးဖြောက်ပြီးပြီးသွားတာဆိုတော့လုံးတော့မလုံးဘူးเนาะတကယ်တော့တန်းတကောင်ကရတဲ့ကောင်ကိုဆွဲပြီးတော့ဖမ်းတင်တယ်เนาะ van ကလည်းအဲ့လိုမျိုး tiger ရဲ့သားမရှိတော့ရင်သူတော်တော်ကြီးအဲ့လိုမျိုးလွတ်လွတ်ကျွတ်ကျွတ်နဲ့ objective တွေပါယူလို့ရတာခုနက second data မှာဒီကောင် implosion ထိန်းခံလိုက်လို့ပြတ်သွားတာဟာ K1Y လည်းပြတယ်ဟာเนาะဆွဲခေါ်လာတာမပါပါဘူးလေခြုံနေစောင့်ခေါ်ရလို့ပဲဖလကာနဲ့ဆူတာလေလူနော်အင်မြူပါဟမ်ကီဝိုင်ဝိုင်ရောကီဝိုင်ဝိုင်ပဲအော်လဲကီဝိုင်ဝိုင်လူနိုးတော့ချောင်းနေတယ်ဗောနော်လေလန်အော်လဲဖတ်စတာဝါလေးပဲယူလိုက်တာပူကောင်းပါလေသူတို့လိုအပ်နေတဲ့တာဝါကလေလေလန်ကျွန်တော်ရပြီးပါဆိုတော့အော်လဲဖတ်စတာဝါရလိုက်တာပုံလမ်းမှာတော့တော်တော်လုံးပြန်ပေးရတယ်အဲ့ရဝင်သွားပြီဒက်ဖ်ဝေးဩဒါပေမဲ့အင်မြူပြသွားတယ်နော်လွယ်တော့မလွယ်တော့ဘူးနောက်ကိုတော့ဒါလေးပဲပြန်တော့စုပ်သွားရင်လည်းပဲကဲဆိုတော့ရွေးချယ်စရာတော့ပုံလဲချိုးနေပြီနော် second tower တွေပါထပ်ပေးရမှာနော်ကျွန်တော်တို့အောက်လမ်းမှာတော့ bloody hand guy လူတို့ dust sign နဲ့ပြစ်တယ် k1y မာနေတော့ပဲနောက်ဆုံးမှာတော့ framing netherland နဲ့မှာ drain ကိုကယ်ထားရတယ်မှာနောက်ဆုံးမှာ drain like a pawn ချာမှာတော့ပြတ်ဖို့တော့များသွားပြီနော် mm ပဲအဆုံးသတ်ပေးထားရတယ်မှာနောက်မှာတော့ parcel အနေနဲ့ကတော့ဒီဘက်က fluffy ကို try နေတယ်ရတော့လား flicker ခုံပြီးသွားရင်တော့မှတော့မလွယ်တော့ပါဘူးပြန်တော့ပြန်ပတ်တင်တယ်ဗောနော်နောက်ဒီဘက် mm sky bia သာနဲ့နော် yuki တော်တော်ပေးနေတယ်လို့ဖြစ်နေပြီ drain netherland ok ပြီးတာမလွတ်တော့ဟောဖလကခုံတဲ့အချိန်မှာလဲเนาะ roger ကြီးပါဆိုတော့ညတီရတော့တီပြီးလိုက်ရတယ်ဗျာနောက်2400ပေါ်မှာတော့ second tower လောက်ရခဲ့တယ်ဆိုရင်လည်းအောက်မှာလည်းပြန် trade သားပါသေးတယ်เนาะ bpr ကတော့လက်ကားတော့ပေးမှာတော့မဟုတ်
ကဲပန်နလီဆုံးလာတယ်နောက်မှတော့ဒါမေးပါသေးလားလူနိုဓာတ်ဆိုင်နဲ့ဝင်ပြစ်ပေမဲ့လေဒါမေးကမလောက်ဘူးเนาะဖလူဗီယအရင်သေးွားတယ်ဘိန်းဒက်ဒလီကတ်တွေပိုင်းနဲ့နိုလန်ရဲ့ဘက်တွေပါထပ်တိုက်လိုက်နိုင်တာဆိုတော့နိုလန်ဒီတက်ပို့ပြီးတော့ခက်ခဲလာဖို့ပဲရှိတော့တယ်เนาะသူတို့ဖရန်ကိုဟော့အဲပြတ်တယ်ပြတ်တယ် nice ပြတ်မှာ one for one off lane ကိုဖရန်ကိုကတော့ဟုတ်တယ်เนาะဆွဲပြီးတယ်ကဲဆိုတော့ off lane နေတင်နေနေတာတကူမှာလော်လီစကြည့်မလားတပတ်လူကတော့ထွက်ဖို့နည်းနည်းလေးတော့လိုမယ်ကောင်းပါလေဘရိုနှကောင်အဲ့လိုမျိုး trade ရတာလေးပါလေမိုက်တော့ဟောကဘာလဲဟာ PDR ကောင်ပါဒီကမြတ်ပါနေဟဲ့ restrain restrain ရှောက်တယ်ဟောတမျိုးလေးဟဲ့ကဲဆိုတော့ဘာမလော်လော်လီပဲစောင့်ပါပဲ first law ပါတယ်တော်တကယ်တကယ်တမ်းချရမယ်ဆိုလို့ရှိရင်တော့เนาะ evo တော့နည်းနည်းလေးပူတာမလားလို့ဒီမှာ bloody hand နေ nether run နေဒါပေမဲ့လေပတ် damage အရန်ထွက်နေရဲ့အချိန်เนาะ roger ကအကုန်လုံး spell တွေပြီးမှဝင်ကုတ်တာဆိုတော့ evo ဘက်ကလည်းခတ်တာတော့ကတ်တယ်ဗျ evo ကိုဘယ်လိုချရမလဲဟုတ်သိနေရ pp ရနေနေတော့ကွသူ draft ပြရ spell စောင်းနေချောင်းကဲဟောတိုင်း morino ကတမ်းပြောက်သွား oh tiger implosion လာတယ်ဆိုမှ farming nether run နဲ့ဆိုအဖက်အလောက်ကြီးမဝင်သွားဘူးဆိုတော့ Bane Deadly Cast ဖြတ်တိုက်တယ် Drain ကတော့တေးပြီเนาะ 1 for 1 4 the 4 Bullet ထပ်ဆိုင်မနေတော့ဒီကမှာ Clone ကိုလည်း Retreat ပေါက်ပြီးတော့ Bane အနေနဲ့ကတော့ Ali မှုတ်ထုတ်နေနေတော့ဒီကမှာတန်းပြတ်သွားပြီဗျာ Van အနေနဲ့ကတော့ကျော် K11 လေးကိုပတ်ကောက်ဖို့လိုကြိုးစားနေမှာလည်းမသေးသွားနေတော့ဒီကမှာ Roger Like a Pouch အနေနဲ့ Nat 9ပါထပ်ကြသွားပြီ Parcel Fluffy ပါထပ်ပေးရတာဟောင်းကြီး MN အနေနဲ့ Double K Roger ဖြုတ်တယ်ဟာဒီပွဲကိုင်းပြရတာနဲ့เนาะ UK 4កောင်យកသွားတော့ stat 40 ਨੇ កုံលုံးប៉ាត់មេနေពី MN កောင်ထိញ냐បងเนาะដល់ដល់ second មកប៉ាវឌីកောင်អត់ដល់ပြောတာ second មកប៉ាវឌីเนาะ bro MN ရှင်းနေពីញីគាត់លូលូហោដែរនេះតកောင်តតោထိញ냐ខាត់သွားတာเนาะ BDR យកមក super look เนาะ defense មកတော့អត់ឡောက်មកហូဒီဘက်မှာလည်းကောင်းပါတယ်เนาะဒါပေမဲ့ဒီရောက်မှပူကောင်းလာဇိုးလုံးနဲ့ထရိတ်ရတာတည်းရမလားတာကြီးဘာဖြစ်ဖြစ်တန်တယ်လို့တော့မြင်တာပဲလူကိုရလိုက်တာတည်းမှာကျွန်တော်တို့ဟာရန်ချင်းရှင်ပဲဆိုရင်စူပါလူရအောင်မှာပဲပို့ပြီးတော့ဇိုးရီဇိုးတက်စာရင်တော့တိုင်ရမြင့်မယ်နေတူတယ်เนาะတာကြီးသူကပူကောင်းတယ်မှန်ပဲလူကတော့နည်းနည်းလေးပူကောင်းတယ်လို့ခံရတာဒီရောက်မှပူကောင်းလာလို့ခံရတာเนาะဒီသင်းနဲ့စာရဲ့ BDR aggressive ကျုံးနေတဲ့အင်းဆိုတော့လူနဲ့ကတိတွေ့လားကျုံးကြီးကျော်အော်မင်းရတော့ဦးတိုင်း drone ပြတ်သွားပြီ fluffy ပါတေးတိုင်းဟောင်းကြီး retreat ပေါက်ပြီးတော့လိုက်ချတယ်နောက်ဆုံးမှာ clone ကွန်ထွက်တယ်တော့တိုင်းမင်းအဲ့ပါ framing ကဒီခါတေးလို့ရှိရင်တော့အစက်ကန့်ရည်ပြီးတိုင်းနော်ကူးတော့နေပါစောင့်ရတော့အဲ့တပောက်လို့ရှိရယ် BDR ကြီးကတော့လှုပ်ချင်တယ်ရောပြတ်လိုက်တာပြတ်လိုက်တာပြတ်လိုက်တာနော်20မိနစ်နေနေမယ်မဲဂါတွေတက်ရိုက်နေပြီဘရိုရရှိလာတဲ့လို့ကောင်းကောင်းအသုံးချပြီးတော့တန်းအဲ့တော့မှာဟာကောင်းလိုက်တဲ့ကိုကိုကတကယ်ကောင်းတဲ့ BDR လောက်သွားကြတာရောင်ကြီး Oh my god 12မိနစ်နဲ့ပွဲအံ့လိုက်တပြီးဝါရှော့ဒါပေမဲ့ Evo ကောင်းပါတယ်ဟိုတင်းတက်တော့တာနမတက်တော့ခံဆော့ပြီကျွန်တော်ပြောနော်